ลงไปมึงลาบ้าที่นี่มาเราสามารถในเสน่ห์นี่จะเป็นเลดวยหลบยอมมาสุดเลยสาวลีเอ่เป็นเชโกพยายามไปต่อไปไหมดาวเย็นตุลุเย่สาจีเลยอิตาลีนังไงเย่ชีฮาวมิวเปรูนาโกจะมายกเขยซิงะทุจริตสาจีเลยตุลุโกจะมาเตรียมเขยอะไรเอริสาจีเลยก็ดาวเย็นตุลุอัตสาจีเลยพิบาร์เลยสาจีเลยก็เปรูนามิวเลยมาติชินีบาร์เลยตอนนี้มันก็เอริเนียชิจะมาพิมีรอจังตรงนี้เนี่ยสาวเล่าท่าเร่เอริเชียงอาซาอฮาสาจีเลยตุลุพิเดสุราจะมาติเขยอะไรแต่ก้าวมาลูกอัญญาพยายามหนีไปแต่ชูก้าเงียบเปรียบเงียบแปะเปียดเอโก้เลยท่าจ่าเลยแต่ชูก้าไม่เงียบเอียกขึ้นเอโก้แทนท่าจ่าเลยลูกเลยเอาไว้อาศัยสะสมเปรียบเนี่ยเงียบแปะเปียดหนีจ่าบาร์เลยที่อะไรเอ็งเชื่อไม่ตุเรท่าบ้ามาเขาทำไมก้าวตุเรบ้าจะมาเสวยจ้าลูกเสียใจไปเอรินยามาปีกันสนใจรายโก้ยูโพยังหนีจ่าด่าล้าลูกทุกคนไม่จีรอตุรุเทกะอัตตะอเนงเงจิเดเอ็งเชื่อไม่ตุตุกะก้าวขับยีมาเข้าป่าวจนเราซาลาแพทย์ถาบาลุเพียวบาร์เลยถ้าก็ดรังซาซาจิไรบาลุถือว่าชัดเจนเสพเพียวบาร์เลยเอริเฉยมาถ้าก้ามาจีบุนตัวบาร์เลยสาวไซนี่ดูเรฮะยกเดียบเจสีเรโกอคันเลตตะคันมาเทท่าไรจาบาร์เลยถ้าหาตุรุเจสีเรเทท่าโพอัตซาจิไรกะตีแต่เราไปท่าได้อคันพิบาร์เลยซาจิไรเทตุรุอาศัยจินเดจเวลัยจาร์เลยကိုအတီနဲ့ကိုလက်အရင်စီကြတယ်ပြီးမှကိုလိုချင်တဲ့စာအုပ်တွေရှာပြီးတနည်းအားမှာတိတ်ဆိတ်ဆက်ဆိတ်ငင်ငိမ်ထိုင်ပြီးစာဖတ်နေလိုက်ကြတယ်အသက်80အရွယ်အဖိုးအိုတယောက်ကိုကျွန်မသတိထားမိလိုက်ပါတယ်သူတကောလုံးညှက်ပတ်နေတဲ့ဆိုပေမဲ့သူ့လက်ထဲမှာစာရေးစရာလွီဂီဖီရန်ဒယ်လိုရေးသားထားတယ်ဆီဆီလီယန်လင်းဆိုတဲ့ဝတ္ထုတို့တစ်ပုဒ်ကိုဖတ်နေခဲ့ပါတယ်ဒါဟာကပ္ပနာမည်ရကြော်ကြတဲ့စာအုပ်တုပ်ပါအဖိုးအိုနဲ့ကျမစကားသုံးလေးခွန်းလောက်ပြောဖြစ်ပါတယ်သူ့နာမည်ကခပ်ဖြစ်ပြီးလွန်ခဲ့တဲ့နှစ်တွေမှာပဲသူ့အိမ်သူကွယ်လွန်သွားခဲ့ပါတယ်တမီးကလည်းသူနဲ့အဝေးမှနေတယ်အငိမ့်စားငွေလေးနဲ့အမိုက်ကောက်လို့ရတဲ့ငွေနဲ့သူရက်တည်နေတယ်လို့ဆိုပါတယ်ကျွန်တော်တရက်စာမဖတ်ရရင်မရဘူးဒီစနေအတိမှာကျွန်တော်ရဲ့အချိန်တဝက်လောက်ကိုဒီနေရာမှာပဲစာဖတ်ရင်းနဲ့ကြော်ဖြတ်ခဲ့ပါတယ်။စာဖတ်ခြင်းကကမ္ဘာပေါ်မှာစိတ်ဝင်စားစရာအကောင်းဆုံးအရာပါလို့ခဲကပြောခဲ့ပါတယ်။သူ့ကိုကျွန်မပြုံးပြနှုတ်ဆက်ခဲ့ပါတယ်။မိုးရေးတဲ့ဒီနေရာမှာသတင်းစာထဲကစာရီကိုကူးနေတဲ့လူရဲတယောက်ကိုကျွန်မသတိထားမိလိုက်ပြန်တယ်။အသက်မွေးဝမ်းကြောင်းမှုနဲ့ဆိုင်တဲ့စာတစ်ပုဒ်ကိုသတင်းစာထဲကနေသူကူးယူနေပါတယ်။ကြည့်ရတာသူ့အသက်30ဆွန်းဆွန်းလောက်ပေါ့။သူနဲ့ကျမစကားပြောဖြစ်တော့သူဟာစီမားရေးရှုံးနိုင်ခဲ့ရလို့အခုလိုအခြေအနေမျိုးကိုရောက်သွားတယ်လို့ဆိုပါတယ်အခုဆိုရင်နေတိုင်းလိုဒီနေရာကိုရောက်လာတဲ့ပြီးစာရီလာဖတ်တယ်လို့ဆိုပါတယ်လိုအပ်မဲ့အရာတွေကိုစာအုပ်ထဲသူကူးယူထားတယ်လို့လည်းဆိုပါတယ်အခုအချိန်မှာကိုအားများများဖြစ်နေတာပါဒါတွေဟာနောက်တစ်ချိန်မှာအသုံးဝင်နိုင်တယ်လေကျမနဲ့စကားပြောနေတယ်ဆိုပေမဲ့သူ့ကိုသူအားပေးနေတယ်လို့ပါပဲဒီမျိုးလေးထဲမှာတောင်ရံသူအိမ်ချင်းမဲ့သူတွေအတွက်စာကြည့်လိုက်တဲ့ရှိနေမယ်လို့ကျမတွေးမထင်ခဲ့ပါဘူးဒီကတောင်ရံသူတွေဟာစာပေကိုနှက်တတ်ကြမယ်စာဖတ်ခြင်းကိုကျိန်းနှက်တတ်ကြမယ်လို့ကျမပုံပြီးထင်မှတ်ခဲ့မိပါဘူးတကယ်လို့အီတလီနိုင်ငံဟာကုန်သိက္ခာရှိတဲ့နိုင်ငံတစ်နိုင်ငံဆိုရင်ဒီဗီရိုနာမျိုးလေးကကုန်သိက္ခာရှိပြီးစာပေရင်ကျိမှုရှိတဲ့ရှေးဟောင်းမျိုးလေးတစ်မျိုးလို့ဆိုရပါမယ်ရင်ကျေးမှုရှိခြင်းမရှိခြင်းကမြင်မာတဲ့တိုက်တာအဆောက်အုံရှိမရှိနဲ့ဆုံးဖြတ်တာမဟုတ်သလိုပညာရှင်တွေဘလောက်ပေါ်ထွန်းနေဆိုတာနဲ့လည်းမဆိုင်ပါဘူးအောက်ခြေလူဒန်းစားတွေမှာစိတ်ဓာတ်ပိုင်းဆိုင်ရာလိမ့်လံဖန်းဆုပ်လို့စိတ်တိုးတက်လို့စိတ်နဲ့ပျော်ရှင်စိတ်တွေရှိမရှိနဲ့ပဲပုံသိစမ်းပါတယ်ပါဠိမျိုးကစာအုပ်တော်ဂျာမနီနိုင်ငံပါဠိမျိုးကလမ်းတွေပေါ်မှာသိပ္ပံအိုတော်တော်များများကိုတစုတဝေးတည်းထရှိထားပါတယ်။ဒါဟာလမ်းပိအနုပညာအခင်အကျင်းတစ်ခုမဟုတ်သလိုတည်ဆုံသွားတဲ့သိပ္ပံတွေကိုမရှိမလေးပဲဖြစ်ထားတာမျိုးလည်းမဟုတ်ပါဘူး။ဒီသိပ္ပံအိုတွေကိုလဲလှယ်တဲ့စာအုပ်တွေထရှိနိုင်တဲ့စာအုပ်စင်အဖြစ်ပြုလုပ်ထားတာဖြစ်ပါတယ်။ဂျာမန်လူမျိုးတွေကစာအုပ်အရန်ဖတ်သူတွေပါ50ရာခိုင်နှုန်းသောဂျာမန်လူမျိုးတွေကပုံမှန်စာအုပ်
วยูพูดชุดดูรีพิจารณ์ต้องจะอยากให้น้องดูดูรีกันในสิ่งสัพเพดูรีพิจารณ์จำนี่จำแม่มีตาจุดจุดใดมาพี่แม่สาวโอ้ยต้องอยากให้สุสานทาวาเร่ลูกตัวอู้กูพี่แม่สาวโอ้ยเดียจะชิวาเร่สาวมีชีเร่มีตาจุดฮะเปรี้ยบมาปาเร่เองเนี่ยดูเรลุดูดูการสูจาเร่มีเขียนว่าจุดานะดูดูเย่สาพจิงโอ้ไม่มีทาบีพี่เด้กลิ้งเงาดรอมยำยาเย่ปวามาพระมาอุสงตอกษัตริย์กะสาวทวีพี่เด้ตัวเนเน่เปียวใหญ่สาวหาปียาโลเบลูเรงโกใจเนตเตสีเดดาจังสาวสาบีฮาเลลูเรียอเนตเตซงและสังลุยพิเคเรจำแม่ลูมิโอเรมาสาแพอินเจมูชิเดอัตราสาวสาบีจังสาวสาบีเรฮะจำนี่นางแม่ซีจีปีเวียเรจำนี่มาอย่างยาซงสี่ยินเวเนวัตถุดาวพิเดอาอิสไวเดอร์ดะตู้เปลี่ยนลาเปลี่ยนมีสุดแสนเอาเนี่ยประมาณยี่ยี่ยี่ที่จะเอาฮะสกูระตมะกูยูโรยังเจ็ดสิบาทเลยสาอเพ็ญยาบีสาอุซีจีราจังสาอุเลสาอุเลเลเพชุเชงะจำแม่ลูมิโอจามาลูอาจัดตะคุพิเคบาร์เลยจำนี้เยกวัดรอมยามามาพ่อยงเนตูเรยงลีดีสิบาทเลยลูรีกะเองะเพบีตาสาอุดีโกตะชาตูรีเลเพลุยาอังดียงลีเทดิเอริยงลีเทลาบีเททาระจาวาเรพี่รอแต่ชาลุรีลาเททาระเดะตุรุมาพยาดีเรสาอุดีโกยูเปียนเพปาเรดาริฮาโกอติเซเนโกฟิโลจาราพิบาเรนาราชิคุเนมาบาลิมิโออโซยากะอาจารย์ตะคุทบีสาอุทาระยงลีริโกตะดออุปงแซมพิอองทุรุชาชาพิญซินแผ่นที่ไลบาเรอะคองผ่องทาระติปินตะโชโกตะสุเรทาบีซาอุดแทบโผพันธีเขบาร์เลยไอ้หลุดลบีเต็มใจเขมาเบปาลินซาอุดรอหลุดอมีดเนี่ยซาอุดเล่เล่เพชูในเนี่ยซาอุดเซงกาปาลินมิวแลมาบอมาปอทาราเขบาร์เลยทุกชาติอเปียนเซงกาพีดูเรียเซวินแล่ไรด่าทุกชาติอเปียนเซงกาพีดูเรียเซวินซาไซโกปูเซซองในเขบาร์เลยซิงหลุดเลยะซาอุดเล่เล่เพชูเฉินไซเดปูตัวมีลาเขบาร์เลยซาอุดอมาซาอุเลเลตุซาเยผัดตุกูเนตยาซาอุยเฉนีตุรีเยปงเยกาบาลีมิวเยและมาจีเทมาซาเบยินเจมุชุเคนตะคุอภิผินิเคบาเรทีแม่มาทาเรยาละกาวตุมะโหซาผัดลิมิชิตุ1940ตะคุเนดีเซมาลามาเปลสกันอลิได้แค่ขายามูเน่ปัตตบีอเมริกันฮาเซปวยมาปาวินโพธนางานลงโกลงซอเคบาเดอเนเนอเยเยฐานะไซยาโรงงานไซยาริกะแลดีเซปวยมาปาวินโพลงชาลาเคจาเดดอบาดีปิงกุยแรนเดนเฮาส์ซาเรอเมริกันกะนามเจซาอุทโววีริกะแลปาวินลาจาปาวินลาจาบีเซอตวินซาอุคอมมิชชั่นโซเรอภเผ่โกภเผ่ซีเคบาเดအဲ့ဒီအဖွဲ့အစည်းကလင်းလင်းမြန်မြန်ပဲစစ်ပွဲထဲပါဝင်ကြမဲ့စစ်သည်တွေအတွက်ဇာအုပ်တစ်မျိုးထုတ်ဝေလိုက်ပါတယ်။အဲ့ဒီဇာအုပ်ကအမေရိကန်စစ်သားတို့ရဲ့ဝတ်စုံပေါ်ကအိတ်ကအရွယ်အစားနဲ့ထိန်းထားပြီးတီးဖြတ်ထားတဲ့ဇာအုပ်လေးဖြစ်တယ်။အဲ့ဒီဇာအုပ်တွေကိုအများအပြားပုံနှိပ်ပြီးရှင်းလင်းသွားရောက်မဲ့စစ်သားတွေကိုအခမဲ့ဖေးဝေဝေမှခဲ့ပါတယ်။1940ခုနှစ်ကနေဒုတိယကမ္ဘာစစ်ပြီးချိန်1945ခုနှစ်အထိလူနစ်တာကာလအတွင်းမှာစစ်သားတွေအတွက်စာအုပ်အမျိုးအစားပေါင်း1322မျိုးကိုစာအုပ်ရင်းတန်း120ကျော်ပုံနှိပ်ခဲ့ရတယ်။စစ်သားတဦးတိုင်းကိုစာအုပ်ဒါဇင်ကျော်ဝေခဲ့တယ်။စစ်သားတွေဟာအဲ့ဒီစာအုပ်တွေကိုတနေရာကနေတနေရာကုလူချိန်မှာဖတ်ခဲ့ကြတယ်။ကုန်းဘက်ပေါ်မှာဖတ်ခဲ့တယ်။စခန်းချနေရာမှာဖတ်ခဲ့တယ်ပုံကိုချင်းတဲမှာဖက်ခဲ့တယ်စခန်းကလူနာကရင်ပေါ်မှာဖက်ခဲ့တယ်စစ်သားအများကစစ်ပွဲကာလအတွင်းမှာပဲဟဲမင်ဝီဝီလျံဖော့ကနာဂျော့ဆန်ကွန်ရက်စတဲ့စာရေးဆရာတွေနဲ့ရင်းနှီးခဲ့တယ်ဂျီဆန်မိုးတွေကြမှာဂျိန်းနက်တိုဘာကိုရော့ဘရိုကလင်အထရီစတဲ့ကဘာကျော်စာပေတွေကိုနှစ်သက်ခင်မိကြတယ်အထူးသဖြင့်
The Great Gatsby ဆိုတဲ့စာအုပ်ကို American စစ်သားတွေပို့နှက်တက်ခဲ့ကြတယ်။ဥရောပစစ်မြေပြင်ထံအုတ်ရည်တသိန်းခွဲပို့လိုက်တာတော့မလောက်ဘူးလို့ဆိုပါတယ်။စစ်အတွင်းစာအုပ်ကော်မရှင်ကစာဖတ်ခြင်းရှိလာစေတဲ့ American စာဖတ်သူခေတ္တခေတ်ကိုမွေးထုတ်ပေးနိုင်ခဲ့ပါတယ်။ဒါဟာထိမဲ့မထားတဲ့ရလက်ကောင်ကိုနောက်လူတွေကဆိုကြတယ်။ဒီမတန်ခင်အမေရိကန်စစ်သားတော်တော်များများဟာအောက်ခြေလူဒန်းစားကနေလာကြသူတွေဖြစ်တယ်။သူတို့စာဖတ်ဖြစ်ဖို့ဆိုတာဖြစ်နိုင်ချေနေပါတယ်။ဒုတိယကမ္ဘာစစ်ပြီးဆုံးပြီနော်။အဲဒီစာဖတ်လို့မရှိသူတွေဟာစာဖတ်ခြင်းရဲ့အရာတာကိုထိမ့်သိမ်းထားနိုင်ခဲ့ပြီးသူတို့ရဲ့ဘဝတသက်တာကိုစာဖတ်ခြင်းနဲ့အကျိုးသက်ရောက်စေခဲ့ကြတယ်။ကျွန်တော်လက်ထဲမှာThe Uncommon Reader စာဖတ်လို့မရှိသူဆိုတဲ့စာအုပ်တအုပ်ရှိပါတယ်။အဲဒီစာအုပ်ကိုအင်္ဂလန်စာရေးဆရာ Alan Bennett ကရေးသားခဲ့ပါတယ်။စာအုပ်ထဲမှာပါတဲ့အဓိကဇာတ်ကောင်ကတကယ်ပဲစာဖတ်လို့မရှိသူတအုပ်ဖြစ်တယ်။ဒါပေမဲ့အဲဒီဇာတ်ကောင်ကအမေရိကန်စစ်သားတအုပ်မဟုတ်ဘူး။သူဟာအင်္ဂလန်ပြည်မှာ Elizabeth သူပဲဖြစ်တယ်။စာရေးဆရာရဲ့ Glendon အောက်ကနေအင်္ဂလန်ပြည်မှာ Elizabeth သူဟာရုပ်တရက်အကြောင်းရင်းတစ်ခုနဲ့စာအုပ်ကိုအသက်တမျှချစ်တဲ့သူဖြစ်လာခဲ့တယ်လို့သိရပါဗျ။တစ်ချိန်လုံးကပြည်မဟာဧည့်သည်တော်တွေကိုလက်ခံတွေ့ဆုံတဲ့အခါသူအမြဲမေးတတ်တဲ့မိခွန်းကအသင်ပဲမှနေတယ်လေ။အဲ့ဒီနေရာမှာကားကျက်သလားဆိုတာပဲဖြစ်တယ်။အခုအခါမှာတော့ပြည်မရဲ့မိခွန်းကအခုတလောသင်ပါစာအုပ်တွေဖတ်ဖြစ်နေလဲဆိုပြီးပြောင်းသွားပြီလို့ဆိုပါတယ်။ပြေမကဝင်းကြီးချုပ်ကိုစာအုပ်တွေလက်ဆောင်ပေးတဲ့ပြီးအိမ်စာတွေမိတက်လေးရှိတယ်လို့ဆိုတယ်။ဝင်းကြီးချုပ်ကိုစာအုပ်ဖက်အပြင်ခန်းစားရတဲ့ခန်းစားချက်တွေကိုပြန်မေးတာပဲဖြစ်တယ်။ပြေမဟာပြပအကြီးအကဲကောင်းဆောင်တွေနဲ့တွေ့ဆုံချိန်မှာလဲစာအုပ်တွေအကြောင်းဆွေးနွေးတတ်ပါသေးတယ်။စာရေးဆရာအလန်ရဲ့စာအုပ်ထဲမှာသူအကြောင်းအရေးခံရလို့ဆိုပြီးပြင်းမကစိတ်မဆိုးခဲ့တဲ့အပြင်ဇာရေးဆရာကိုပွဲကုံပုတ်ချင်းမြင့်ဖို့နှစ်ကြိမ်တင်းတင်းဖိတ်ခေါ်ခဲ့ပါတယ်။ဒါကိုဇာရေးဆရာကညှဉ်းဆန်ခဲ့ပါတယ်။သူ့စာအုပ်ထဲကပြင်းမအကြောင်းထည့်ရတာဟာပြင်းမကိုချင်းနဲ့စီအောင်ကြိတ်အောင်ရေးတာမဟုတ်ဘူးလို့ဇာရေးဆရာကဆိုပါတယ်။အဲ့ဒီနောက်ဒီစာအုပ်ရေးဖြစ်တဲ့အကြောင်းက1998ခုနှစ်မှာစာရေးဆရာဟာကင်ဆာရောဂါခံစားနေရကြောင်းကိုဆေးဆက်ခြင်းအရာသိခဲ့ရတယ်။အဲ့ဒီနောက်ရှစ်ဆက်မဲ့နေ့ရက်တိုင်းမှာဒီရောဂါဝေဒနာကိုအန်တုခုခံအန်တုဖို့စာဖတ်ခြင်းနဲ့ပဲသူအင်အားယူခဲ့ပါတယ်။စာဖတ်ခြင်းထဲကနေခွန်အားနဲ့စိတ်ဓာတ်အသစ်တွေကိုသူရခဲ့ပါတယ်။ကျန်းမာရေးတည်ငြိမ်လာချိန်မှာစာဖတ်လို့မရှိသူဆိုတဲ့စာအုပ်ကိုသူရေးသားခဲ့တာဖြစ်ပြီးစာဖတ်ခြင်းဟာလူကိုဘလို့ကောင်းကျိုးပြုကြစာဖတ်ခြင်းကြောင့်စာအုပ်ထဲကနေရတဲ့ခွန်အားကူညီမှုတွေကိုထိထက်ပိုများတဲ့လူတွေကိုရစေခြင်းကြောင့်ပြောခဲ့ပါတယ်တိတ်ဆိတ်တဲ့အဖြစ်အပျက်တစ်ခုပါပဲကနေဒါစာရေးဆရာမအလစ်မွန်ရိုးကလည်းကင်ဆာရောဂါခံစားနေရကြောင်းကို2009ခုနှစ်မှာဆေးဆက်ချက်အရသိခဲ့ရပါတယ်အဲ့ဒီနောက်မှာသူရိုးရိုးရှင်းရှင်းနေထိုင်ခဲ့ပြီးစာရေးချိန်ကိုရှော့ချခဲ့ပါတယ်။အချိန်တော်တော်များများကိုစာဖတ်ခြင်းနဲ့ပဲအကုန်လွန်ခဲ့တယ်။2013ခုနှစ်သူစာပေနိုဘယ်ဆုရခဲ့ပါတယ်။ဒါပေမဲ့ကျန်းမာရေးအခြေအနေကြောင့်ဆွီဒင်ရဲ့မြို့တော်စတော့ဟ ோம் လီကိုသွားပြီးသူစုမြူခဲ့ပါဘူး။ဒါပေမဲ့နောက်ပိုင်းသူရဲ့ပြောဆိုဆွေးနွေးတဲ့စကားလုံးတွေထဲမှာစာဖတ်ခြင်းကခန္ဓာကိုယ်အတွက်ကောင်းမွန်ကြောင်းအခြားအစာဆေးဝါးတွေထက်ကောင်းကြောင်းကိုတော့သူပြောခဲ့ပါတယ်။သိပ္ပံပညာရှင်တွေရဲ့လေးလာဆန်းစစ်ချက်မှာ6မိနစ်လောက်ဆဲဆဲညင်ညင်စာဖတ်ခြင်းကလူရဲ့ဖိအားအဆင့်ကို3ပုံ2ပုံရောကျစေတယ်လို့ဆိုပါတယ်။ဒါဟာတခြင်းနာထောင်အပြင်လမ်းထွက်လျှောက်တာထက်ကောင်းတယ်လို့ဆိုပါတယ်။တရေနေပောက်ကွဲတဲ့ခေတ်မှာစာဖတ်ခြင်းအတွက်လိုအပ်တဲ့အာယုံစုစိမ့်မှုကဥနောက်ကိုဖြေလျှော့စေနိုင်ခဲ့ပါတယ်။အာယုံကြောစိတ်သားတွေကိုဖြေလျှော့စေနိုင်ပြီးနှလုံးခုန်နှုန်းကိုလျှော့ချစေပါတယ်။ဒုတိယကမ္ဘာစစ်အတွင်းမှာအမေရိကန်စစ်သားတွေဟာကျောင်းတကားဝါးကနေထွက်ခဲ့ပြီးနောက်သူတို့ဒါဟာသူတို့ရဲ့ပထမဦးဆုံးအချိန်စာဖတ်ခြင်းဖြစ်ခဲ့ပါတယ်။ဆက်စပ်ချင်းမှာစစ်သားတော်တော်များများကအပြင်းလို့တခြားအလုပ်ဆရာမရှိလို့အဲ့ဒီစာအုပ်တွေကိုကောက်ဖတ်လိုက်တာပဲဖြစ်ပါတယ်။စစ်ပွဲကကဘာကြီးရဲ့ပုံစံကိုပြောင်းလဲစေခဲ့တယ်။
ซาเพชิงกาเอริลูรีเอพวาตัตตาโกเปียงเลสิเคบาเรเอ็งเชื่อแม่จางโกอโลตะคูปีบาแอนนากาเลวียตะกะโตกะซาจิไดวันทันตะอูบาทีนี้มาซาอุดีโกซาอุสินบอซีนีดงซาจิไดเทจางตะกองวนลาดาโกตุตุไลเดจางกะเป็งตีตีเนอมวยรีเลซูนีบาเรชี้ยาราเอ็งเชื่อแม่จางตะกองผิดปองยาเรเลวียนางแห่งยาติอุรุกะอีบาเรตะเกลุจางโกม้องทุไลยินแลมาบอมาตุอีเคบีตีซงตวานายเนแอนนากะตนากิยูนาไซจองจองโกม้งตะชุชวยไลเดติไม่จาบาวูซาจิไดโกลาจาเดจองตารีกะดีฉิเสียกาวเนจองโกตรีปิมิกงยาเดซะเวบอตูเอ็งเนเดปงนีโกอมีโกเปลี่ยนไลเนเดปงนีอะยันฉิเสียกาวเคบาเดตะโกเรซาแฟเนเดจองตารีอะตั่วตูฮาขนาตาไซเปียวชวนเสียผิดเคเดจองตารีกะตูโกดับปงยัยจาเดม้งတွေယူလာပြီးချွေးကြတယ်ပြီးတော့သူ့ကိုရီတာလို့နာမည်တစ်ခုပေးလိုက်ကြတယ်ဒီအကြောင်းကိုចောင်းအခြေအကဲទីသွားတဲ့အခါဒီចောင်းကចောင်းဆက်ကြည့်တဲ့ရဲ့ပုံရိပ်ကိုထိခိုက်စေထိခိုက်စေနိုင်ရောမကစာအုပ်တွေကိုပါဖျက်ဆီးပြစ်နိုင်တယ်ចောင်းသားတွေကိုစာကြည့်ဖျက်ဆီးတယ်ဆိုပြီးចောင်းကိုမောင်းထုတ်ဖို့ပြောပါတယ်ဒါကိုအန္တမလုံးနိုင်ခဲ့ပါဘူးမြက်ဆက်နိုင်ခဲ့ပါဘူးဒါကြောင့်ចောင်းအုပ်ကြီးစီအန္တစတဆောင်ရေးပို့လိုက်တယ်လို့အဲ့ဒီစာကိုမိတူတစားပွားပြီးចောင်းနိုင်ရန်မှာကတ်ခဲ့ပါတယ်စာထဲမှာရေးထားတာကကျမရဲ့ဒေတာဝန်ကိုចောင်းလေးရီတာကိုလွှဲပြောင်းပေးပါတယ်ရီတာကအီချင်းပြီးွားတဲ့ចောင်းတကောင်ဖြစ်ပါတယ်ဒီစာကြည့်တဲ့ထဲသူရောက်လာပြီးတဲ့နောက်စာအုပ်ကိုဖျက်ဆီးခဲ့တဲ့အချက်တွေမတွေ့ရတော့ပါဘူးရီတာကအလုပ်ကိုလေးစားသူဖြစ်တယ်သူဟာ24နာရီလုံးစာကြည့်တဲ့ကိုစောင့်ရှောက်ပါတယ်ရီတာကြောင့်ចောင်းသားတွေစာပို့ဖတ်မစာပိုအပိုစာဖတ်ပြကြတယ်သူလိုအပ်တဲ့လောအခါကလည်းနဲလွန့်ပါတယ်တရက်သုံးနဲ့လေးပါပဲသူဟာအလွယ်တကူအလုပ်ထွက်တဲ့သူမဟုတ်ဘူးစာကြည့်လိုက်စောင့်ရှောက်ထိမ့်သိမ့်ရဲ့အလုပ်ကိုသူစီလွှဲပြောင်းပေးဖို့တောင်းဆိုပါတယ်လို့ပြောပါတယ်အန်နာရဲ့စာကြောင့်ចောင်းသားအများစုကចောင်းကိုမောင်းမထုတ်ဖို့ကန့်ကွက်ကြတယ်အန်နာရဲ့အကြံပြုချက်ကိုလက်ခံဖို့ចောင်းအုပ်ကြီးကိုចောင်းသားတွေဝိုင်းမြေတိုက်တွန်းကြတယ်နောက်ဆုံးမှာเจ้าพักะဒီအကြံပြုချက်ကိုသဘောတူပြီးရီတာကို3လအစံခတ်မယ်လို့ဆုံးဖြတ်ခဲ့ကြတယ်။တကယ်လို့ဒီ3လအသွင်မှာသူလုံးဆောင်ချက်ကောင်းမှန်းနဲ့တာဝန်ကျေတယ်ဆိုရင်အမြဲခန့်အပ်မှာဖြစ်တယ်။သူ့နေရာကိုဖယ်ပေးတဲ့အန္နာကိုတော့စာကြည့်ရရဲ့တန်ရှင်းရေးတာဝန်ယူစေပါတယ်။3လတာအစံခတ်အပ်ချက်ကိုเจ้าလေးရီတာကြော်လန့်နိုင်ဖို့เจ้าသားတွေကလည်းကူညီခဲ့ကြတယ်။เจ้าသားတွေဟာကိုကိုတိုင်စီကံချက်တွေကိုထုတ်ပြီးစာအုပ်ငှားချိန်မှာကိုတိုင်စည်ရင်မှတ်ကြတယ်။စာအုပ်ကိုအပြည့်အစုံမရှိတက်တက်ရဲ့ရဲ့ဂိမ်တွေတဲ့အချိန်မီစာအုပ်တွေကိုပြန်အပ်တယ်။ပြန်အပ်ချိန်မှာလည်းအမျိုးအစားလိုက်နေရာတကျပြန်ထားတယ်။စာချိတဲ့တန်ရှင်းတက်ရက်နေဖို့ကိုလည်းတတ်နိုင်သလောက်ပါဝင်ကူညီခဲ့ကြတယ်။သုံးလလွန်မြောက်ချိန်မှာစာချိတဲ့ဟာအရင်ကထက်ပိုတက်ရက်တန်ရှင်းနေသလိုစာအုပ်ပြောင်ပြက်ဖြစ်စည်းတာမျိုးလည်းမရှိခဲ့တာကိုကြောင်းအုပ်ကြီးတအံ့တော်တွေ့ခဲ့ပါတယ်။သူကရီအတိုင်းစာချိတဲ့မှာရီတာကိုအမြဲတမ်းဝန်ထမ်းအဖြစ်ခန့်အပ်လိုက်ပါတော့တယ်။အန္နာနဲ့ကျောင်းသားတို့ရဲ့ချက်ခင်ချင်နာစိတ်ကြောင့်အင်ချင်မဲ့ကျောင်းတကောင်ဟာစာချိတဲ့ဝန်ထမ်းဖြစ်လာခဲ့တယ်။သူ့အတွက်နှွေးထွေးတဲ့အိမ်တအိမ်ရှိစေခဲ့တယ်။တကယ်လို့ကျမတို့လည်းကိုနဘေးကအိမ်ချင်းမဲ့တလိမ့်ဆန်တွင်အိမ်ချင်းမဲ့လူတွေကိုဂိယုစိတ်မှုနဲ့ကိုတတ်နိုင်စမ်းနဲ့ဆောင်းရှောက်မှုတွေပေးနိုင်ခရင်ကျမတို့ကိုတိုင်လည်းပျော်ရှင်ခြင်းတွေရမှာဖြစ်တယ်လို့သူတို့လည်းနှွေးထွေးကျင်နာမှုကိုရရှိနေမှာဖြစ်တယ်။တခြားသူတွေကိုကူညီနိုင်တဲ့အင်အားရှိနေသည်လက်ပိတ်ပြီးဘေးမှရရှိနေတဲ့အခွင့်အရေးတင်မှာမရှိပါဘူးလို့ပြင်သစ်တွေးခေါ်ပညာရှင်ရိုမိုင်းရိုလန်ကပြောခဲ့ပါတယ်တဲ့ချမ်းပုံပြင်တွေရဲ့တခြားတစ်ဖက်မှာတကြီးသူတို့ကကျွန်တော်တို့နိုင်ရင်ပြည်သားပုံပြင်နှစ်ပုဒ်ကိုပြောပြပါရစေ။ဇက်သိန်းကတော့ထိမှတ်မထားတဲ့ဇက်သိန်းမျိုးပေါ့။ပရမပုံပြင်ကစစ်သူကြီးတို့ဟာစစ်သူကြီးတို့ဟာဆက်ရှုံးပြီးကိုယ်တိုင်လဲထိုင်ရရခဲ့တယ်။သူဟာဇရက်ပြက်တစ်ခုမှခိုးနားနေခဲ့တယ်။ရှုံးနိုင်ခြင်းအနာတရားကမိုးတက်လေပြင်းထဲမှာပုံနာခြင်းခံစားနေခဲ့ရပါတယ်။သူမျော်လင့်ချက်တွေဟာလည်းတစစီကွဲအနေခဲ့တယ်။အဲ့ဒီအချိန်မှာပဲ
ต่เส้นเมฆเอากะปิ้งกูเอ็งเบียดคูบอมาปิ้งกูตะกองหาจูซาบีตู้เอ็งกูพาเทนิเคบาร์เร่ปิ้งกูเย่ลูกชามูอาลงกูเสตุจิกะมาไม่มาตรงเสจินิเคเร่เสตเคียโลปิ้งแบนแดนนั่นเนดันอนาติยะแทนยาเรจ่องเสติจูเสตุจิฮะปิ้งกูโกจินิยิงกะไอเปียวตัวเคบาร์เร่ตูโนลาเรเฉิงมาร่อปิ้งกูฮะปิ้งกูเอ็งกูเย่ลุพีนิเคบาบีกูกูเพื่อท่าเร่เองมาเบ้ปิงกูฮะตะต้องตะตาหน้าเนียตาเก่าเนี่ยกูส่องเนี่ยเขี้ยบาร์เร่ปิงกูเย่เซลงลากะสิตูจีกูอาพิสิเคเร่มิมิกูกูยงจีสิตูพิสิเคบาร์เร่เอรีน่าสิตูจีฮะเองอากูเพื่อจีบีสิเพื่อกูอันนั้นเต็งเนี่ยเขี้ยบาร์เร่ตะเกอร์ตูเองมาเบียวคินตูจีเคเร่ปิงกูกะโมเดลลิบีน่าปาตัวบียูนิตีโซตัวเคบีสุรากูสิตูจีมิตีไลปาบูตูโนลาเรเฉิงตื้อละยะเรปิงกูกะมูญิงลีญิงตวาเฉิงผิดซีเนเรปิงกูเอ็งโกลาพาทีเรนอกปิงกูตะกองผิดณีบาเรดุติยาปิงกูซอรี่ดุติยาปอมีงะซิบอยี้มาออมีเนลูยี้เตียวฮาไส้เป็ดและเป็ดเนติเป็นตะเป็นออกมาไถนาณีเคบาเรเอริโลเฉิงมาเบ้เต็มมวยเรเนียตะเนียมาจีกันตะกองโกตูตื้อไลบาเรเอริจีกันฮาปลิ้นตะลงแทโกရှိကိုတောက်ဖို့စူးစမ်းနေခဲ့ပါတယ်ပလင်းဝကတီးပြီးရေကလည်းမများတာကြောင့်ကြီးဟာရေကိုတောက်လို့မရခဲ့ပါဘူးအဲ့ဒီမြင်ကွင်းကိုတွေ့တော့လူရွယ်ဟာသူ့အဖြစ်ကိုပြန်မြင်ရောင်ပြီးသူဟာအဲ့ဒီကြီးကန်းနဲ့အတူတူပါပဲလားသူ့စိတ်ကူအိမ်မက်ကပလင်းထဲကရေလိုပဲကြီးလိုက်ရင်မြင်နေရပေမဲ့လှမ်းယူဖမ်းဆုပ်လို့မရခဲ့ဘူးလို့တွေ့တယ်လူရွယ်ဟာအဲ့ဒီလိုတွေ့ပြီးခေါင်းငိတ်ဆဲနဲ့အဝေးကိုထွက်သွားခဲ့တယ်ကိုစိတ်ကူအိမ်မက်ကိုလှလှပြီးသူတပါခိုင်းစီသူပဲလှုပ်တော့မယ်လို့သူဆုံးဖြတ်လိုက်တယ်။တကယ်တော့သူထွက်သွားပြီးတဲ့နောက်ထမြက်တဲ့ကြီးကန်းကပလင်းထဲကရေမျက်နှာပြင်မြင့်တက်လာအောင်ကြောက်စရက်ခဲတွေကောက်ပြီးပလင်းထဲထည့်ခဲ့လို့နောက်ဆုံးမှရေတောက်လို့ရသွားခဲ့တယ်ဆိုတာကိုတော့အဲ့ဒီလူရဲ့မသိသွားခဲ့ပါဘူး။စေတူကြီးကပင့်ကူရဲ့ကန်ဆိုးမုံမောင်ကြချင်းကိုကြချင်းကနေယုံကြည်စိတ်ရရှိခဲ့တယ်လူရဲကကြီးကန်းရဲ့ထမြင့်ချင်းကနေလှလှချင်းနဲ့မျောလင့်ချက်မဲ့ချင်းကိုတွေ့ခဲ့တယ်။စေတူကြီးရောလူရဲကပါပုံပြင်ရဲ့အဆုံးသက်ကိုမသိခဲ့တာမဟုတ်ပါဘူး။ကျမတို့ကိုယ်တိုင်လည်းတက်ကြမ်းပုံပြင်ရဲ့တခြားတစ်ဖက်မှာဘာရှိနိုင်မလဲဆိုတာကိုမသိခဲ့ကြတာပါ။ကျမတို့ကကိုယ့်ကိုယ်ကိုထောက်ခံဖို့ပြင်ပလောကရဲ့အာပိမှုတွေစံနမူနာတွေလိုအပ်တယ်လို့ထင်ခဲ့ကြတယ်။တကယ်တော့တကယ်အင်အားကကိုယ့်ရင်ထဲကကိုရင်ထဲကိန်းအောင်နေတယ်ဆိုတာကိုအဲ့ဒီပုံပြနှစ်ပုတ်ကအသိပေးသွားခဲ့ပါတယ်။တက်ချမ်းပုံပြတွေကလူအများရဲ့စိတ်ကိုချီနူးနှွေးထွေးစေတယ်။စိတ်ခွန်အားဖြစ်စေတယ်ဆိုတာကိုတော့မြင်လို့များပါဘူး။ဒါပေမဲ့ဒီပုံပြတွေကကျမတို့ရဲ့ခွန်အားကိုနှိုးဆပေးခြင်းရဲ့တွန်းအားအစပဲဖြစ်တယ်။အောင်မြင်မှု၊ရှုံးနိမ့်မှုကိုအဆုံးအပြတ်မပေးနိုင်ပါဘူး။ဒါဟာဘာကြောင့်လဲဆိုတော့လူတချို့ကအမြဲခွန်အားဖြစ်ပြီးနေလဲဘာမှဖြစ်မြောက်မလာတာရှိသလိုတချို့ကတခါထိတွေ့ခံစားဖူးယုံနဲ့မဆုံးတဲ့ရှစ်ဆက်တူချင်းတွေကိုရရှိခဲ့ကြတယ်။ဘယ်လိုအားပေးမှုမျိုးကရှင်ထဲအသေးသေးကလာတဲ့စိတ်ကူးအိမ်မက်ရဲ့အင်းအားပါအင်းအားပါတဲ့ကျုံဝတန်ထက်ဘဝရဲ့ရှစ်ဆက်လှမ်းတဲ့ခြေလမ်းကိုတွန်းအားပေးနိုင်အောင်မလဲ။ဒီကနေ့ခေတ်မှာတကြံတွေစိတ်ခွန်အားဖြစ်စေတဲ့စာတွေပြန့်နှံ့နေပါတယ်။လူတော်တော်များများကတကြံပုံပြင်တွေအစိုးအမိန်တွေနဲ့အတိပေးနှိုးဆော်မှုတွေရှေ့ဆက်လန်းနေအတွက်တွဲခေါ်မှုတွေလိုအပ်လာကြပါတယ်။တကြံပုံပြင်တွေကပြင်ပရဲ့အားပေးမှုပါ။တကယ်တမ်းမှာကိုရှေ့ဆက်မဲ့လန်းအတွက်တကယ်ခွန်အားကကိုရင်ထဲကပဲလာတာဖြစ်တယ်။အဲ့ဒီခွန်အားကလူဘဝအတွက်ခိုင်မာပြတ်သားခြင်းနဲ့မဆုံးမနစ်ကြိုးပမ်းခြင်းအတွက်ပဲဖြစ်တယ်။